โอเคอารมณ์แม่มึงลาวะดีบล็อกนี้อ่ะเนาะจมารู้ปูตะทองพยาปอเนาะปูตะทองกานามาชื่อเยปูตะทองพยาป่วยซีนี้ตั๋วราဖြစ်ပါတယ်ลูเนี่ยแหละตลอดเลี้ยวไอ้เนี่ยซีนี้ပါတယ်จมารู้ยောက်ตัวได้เฉยอ่ะ9นาทีแล้วဖြစ်တော့ปอเนาะโอ้บักกูตําแหน่งกู้ได้ดูริยอที่ป่วยซีลาได้ดูริยอพยาพูณีได้ดูริยอเนี่ยป่วยซีเลยอ่ะတော့တော်တော်လေးကိုစီတယ်အဲ့ဒီမှာတော့ကစားပွဲစီထုံးစံတိုင်းကျမတို့ကစားစရာလေးကြီးဈေးရောက်နေတဲ့ပစ္စည်းတွေတူလီမိုလီလေးတွေဒါကတော့ကျမသားအတူတက်တူးပေါ်လေးအဲတက်တူးကိုကက်ခွာတက်တူးလေးထိုးခြင်းနေဆိုလို့အဲ့ဒါဘာပုံထိုးမလဲဆိုတော့တနက်ပုံထိုးမှာမဲသူသဘောကျနေတယ်တဲ့အာပွဲစီမှာမုတ်စားရင်လမ်းလျှောက်ရင်းနဲ့သတင်းကျော်ရဲ့ taste လေးကိုလီယိုရအောင်လို့လိုက်ပို့တာဖြစ်ပါတယ်ကျမတို့ငငယ်တုန်းကတော့ဒီလိုမျိုးသတင်းကျော်နာနေတယ်ဆိုရင်ဖျားပွဲစီတွေကတော့ကျမတို့တို့ကမထူးဆန်းမိမယ်လီယိုလေးကြတော့သူ့မွေးလာပြီးမှကျမတို့covid ရောယောဂါတွေရောနိုင်ငံကြီးရောနဲ့တို့ဒီ taste ကိုကောင်းကောင်းမရဘူးဒါကတော့သူနည်းနည်းလေးနားလည်လာတဲ့အရွယ်မှာပထမဦးဆုံးပွဲစီလျှောက်တဲ့အတွေ့အကြုံဖြစ်ပါတယ်ဒီမှာသူဆော့ပါတယ်လေးချောင်းတစ်ထောင်နဲ့ဟုတ်ကဲ့သူလေးချောင်းမှာတစ်ချောင်းပဲအဲတစ်လုံးတော့ပေါက်သွားပါပြီကျန်တဲ့သုံးလုံးကတော့မပေါက်ခဲ့ပါဘူးသူလည်းစ조사ပြီးတော့လုပ်ပါတယ်ဒါတော့သူ့ဖေကအဲဘလို့ပြည့်ရလဲဆိုတော့ပြရတယ်ဟုတ်ကဲ့သူကသူ့ဖေပြပြီးတော့တလွဲပြစ်လိုက်ပါတယ်ကဲကျမတို့နဲ့အတူတူပွဲစီလေးလိုက်လျှောက်ကြည့်အောင်နော်